ြေပေးသင့်ပြည်သူများအတွက်ကူညီထောက်ပံ့နိုင်ဖို့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကမှဦးဆောင်ပြီးတက္ကသိုလ်ပေါင်းစုံကကျောင်းသူကျောင်းသား38ယောက်ဟာရန်ကုန်မြို့ပေါ်မှာဩဂတ်လ26ရက်နေ့ကနေစတင်ပြီး28ရက်နေ့အထိ3ရက်ကြာလူငွေကောက်ခံမှုပြုလုပ်နေပါတယ်ပြည်သူများအတွက်မမာတိုင်းကလုံးဆိုင်ရာကျောင်းသားသမဂ္ဂများဖွဲ့ချုပ်ကလာရောက်အလူခံခြင်းဖြစ်ပါတယ်ခင်ဗျာလူသားချင်းစာနာထပ်ပါတော်အနေဖြင့်အလူငယ်များလဲများမစိုးပါဝင်ထည့်ဝင်နိုင်ပါတယ်ခင်ဗျာရန်ကုန်မြို့ပေါ်နဲ့ shopping center တွေရှိမှသွားရောက်လူခံမှာဖြစ်ပြီးကောက်ခံရရှိငွေပေါ်မူတည်ကထပ်မံရတိုးကောက်ဖို့အစီအစဉ်ရှိတယ်လို့လည်းဘာကတာများအဖွဲ့ချုပ်မှကိုမင်းတွေ့တက်ကပြောပါတယ်ကျွန်တော်တို့ဒီရန်ကုန်ပတ်ဝန်းကျင်မှာပေါ့လမ်းစဉ်လမ်းကွာတွေနောက် shopping center တွေရှိနောက်တက္ကသိုလ်ကျောင်းတွေရှိဒီမှာလူလိုက်ခံကျွန်တော်တို့မနေ့ကစပြီးတော့လူခံဖြစ်တယ်တက်မှတ်ထားတာတော့မနေ့ပြန်ဒီနေ့ပြီးတော့မနေ့ပြန်3ရက်ပဲပေါ့ဒါပေမဲ့ကျွန်တော်စီမှာအလူငွေကလူငွေအနည်းများမူတည်ပြီးတော့ထပ်ပြီးတော့ညီငွေနေတယ်ဆိုကျွန်တော်တို့ထက်ခံပြပါငင်းငယ်ရင်းနဲ့ဆင့်ဆက်ခြင်းရေးလူသားချင်းစာနာထောက်ထားတဲ့တည်သချင်းတွေတည်ဆိုပြီးအလူငွေကောက်ခံနေကြတာဖြစ်ပါတယ ကလာရောက်မင်းမြန်းနာတချင်းတီဆိုပြီးအလူငွေကောက်ခံမှုမပြုတ်နိုင်ကြောင်းတားမြစ်တာတွေပြုလုပ်ခဲ့ပေမဲ့ဘာကတာများဖွဲ့ချုပ်အနေနဲ့တော့ရေပေးတင်ပြည်သူတွေအတွက်အလူငွေကောက်ခံမှုကိုဆက်လက်ပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။အဲကျွန်တော်မနေ့ကပလာဇာမှာဆိုရင်တော့ဒါမီးတယ်ကျွန်တော်တို့တက်ဖို့ရိုက်တယ်။ပြီးတော့ဒီနေရာမှာတချင်းတီခွင့်မရှိဘူးလို့ပြောတယ်ကျွန်တော်တို့ဒါမျိုးကဟိုကျွန်တော်တို့လည်းသေချာတော့ပြန်ရှင်းပြတယ်။ပြန်ရှင်းပြကျွန်တော်ဘာနောက်ရှက်မှမဖြစ်ဘူး။ကိုယ့်အောင်ငြိမ်းချမ်းပဲတချင်းစုမယ်ပြီးတော့ယူခံမယ်ပြီးရင်ပြန်ပါမယ်။အဲဟိုကျွန်တော်စီဝိုင်းလာလို့ဒါမဟုတ်တယ်ကျွန်တော်တို့လည်းရုံးဆောင်ဖြတ်မပေးနိုင်ဘူးသူလိုက်။နောက်ရှက်မှုတော့ရှိတယ်။နောက်ကလိုက်တယ်တပုံရိုက်ဒါမျိုးကတော့ရှိတယ်။ EOR တိုင်းရေပေးတင်ပြည်သူတွေအတွက်ငွေကြေးတာမကပဲဈေးဝါအဝိအထည်နဲ့အစားအသောက်တွေကိုလည်းအလူခံသွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။